channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ကြံနေပေါ့အားလုံးမိမိတို့ဒီလားဆောက်တည်ထားပြီးပြီပဲကိုဒီလားလည်းကိုပြန်ပြီးတော့နှလုံးသွင်းသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1381ခုနှစ်ဥရုဂိမန္တာຫນွေဥဒုຫນွေကာလနောက်တစ်ခုလာပြီကျော်6ရက်ပေါ့လေ2020ခုနှစ်လေးလပိုင်းဧပြီလ23ရက်မဟာသင်္ကြန်အကြံနေတနင်္လာနေ့ပေါ့ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောက်ဝန်းချောင်းကြီးရဓမ္မဒုတဇေလွန်တော်ရစေကိနာရမကျောင်းတိုက်ကြီးအတွင်းဆင်ရင်ကျင်းပါတဲ့ဓမ္မတပင်တရားပွဲပေါ့လေဘာဝနာတရားကိုပညာရဲ့အမြင်နဲ့လေ့လာခြင်းဆိုပြီးခေါင်းစဉ်တက်ပြီးတော့ဟောခဲ့တဲ့ဒါဆိုရင်အပိုင်းရှေ့ရောက်သွားပြီကဲတရားပွဲအစမှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမဟာပနာမဘုရားရှိခိုးကြီးနဲ့နမောတတ္တအစရှိတဲ့ဘုရားရှိခိုးနဲ့ရှိခိုးလိုက်ကြရအောင်နမောတတ္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓတာနမောတတ္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓတာနမောတတ္တဘဂဝါတောအရဟတောတမ္မာတံဗုဒ္ဓံတာတာဓုတာဓုတာဓုဒွေမေဘိက္ခဝေဓမ္မာဒွေမေဘိက္ခဝေဓမ္မာဝိဇ္ဇာဘာဂိယဝိဇ္ဇာဘာဂိယဝိဇ္ဇာစဝိဇ္ဇာဘာဂိယစပေါ့လေအတိညာယောအတိညာရဲ့အပေါင်းအသင်းအဖို့စုတွေရောပေါ့ဒွေလို့ပြောတဲ့အခါနှမျိုးဆိုတော့တမထနဲ့ဝိပဿနာကိုပြောတယ်တမထမှာအတိညာပညာလည်းပါတာပဲဝိပဿနာလည်းအသိဉာဏ်ပညာပါတာပဲ။တမထမှာတမာတိလည်းပါတာပဲ။ဝိပဿနာမှာတမာတိလည်းပါတာ။တမထမှာပါတဲ့ပညာနဲ့တမာတိအများကြီးပါတာပေါ့လေစိတ်ကောင်းနေရတော့။တမာတိကဥဆောင်နေ။ပညာကတော့တွဲပါနေတာပေါ့။ဝိပဿနာမှာပါတဲ့တမာတိနဲ့ပညာကြတော့ပညာဥဆောင်နေသမားကြီးအတွဲပါနေတာပေါ့လေတွဲပါနေတယ်လို့ပြောရမှာနောက်လိုက်လို့ပြောရရင်လည်းခက်သားတငယ်ချင်းနှစ်ယောက်သူ့အိမ်သွားတော့သူ့အိမ်မှာသူကဥဆောင်ပေါ့ဂျန်တဲ့တငယ်ချင်းကထိုင်ကိုယ့်အိမ်လာတော့ကိုယ့်အိမ်မှာကိုယ်ကဥဆောင်ပေါ့ဂျန်တဲ့တငယ်ချင်းကထိုင်အဲဒါမျိုးကိုဥဆောင်နဲ့ခေါ်လဲရတယ်ရှေ့သွားနောက်လိုက်လည်းပြောလို့ရတယ်အတူတွဲနေကြတာပါတငယ်ချင်း3ယောက်ဆိုလဲ3ယောက်4ယောက်ဆိုလဲ4ယောက်5ယောက်ဆိုလဲ5ယောက်သူအိမ်ရောက်တဲ့အခါတော့ကြွန့်ကျင်ပြီးသားလေသူကိစ္စသူ့အလုပ်သူရှိတယ်လေမင်းတို့ဒီနားထိုင်ရပါအောင်ကွာထိပြောလို့ရတာမျိုးပေါ့အဲအဲ့ဒါလိုမျိုးကိုဥဆောင်တယ်လို့ဆိုခြင်းတဲ့သဘောပါဒါပေမဲ့အကုန်လုံးကတော့ဒီတိုင်းပါနေကြတာပါပဲရတမထဟာတမာတိဥဆောင်တယ်စိတ်ပိုင်းဆိုင်ရာစွမ်းအားတွေတိုးတယ်ဝိပဿနာမှာပညာဉာဏ်ဥဆောင်တယ်ပညာဉာဏ်အားဆိုင်ရာတွေစွမ်းနေတိုးတယ်လို့ဒါလို့ပြောခဲ့ပြီစိတ်ပိုင်းဆိုင်ရာစွမ်းအားပညာဉာဏ်ပိုင်းဆိုင်ရာစွမ်းအားဘာ ग्वा တလေစိတ်ပိုင်းဆိုင်ရာစွမ်းအားကြတော့လွဲ့လွဲ့လေးလွဲ့လွဲ့လေးနဲ့ဒီလိုပေါ့လေကလေးငယ်လေးစာတင်လွဲ့လွဲ့လေးဝါလုံးလေးဝိုင်းဝိုင်းလေးကဆွေးရတာလွယ်တယ်ဆိုတာတည်းဆွေးရတာလည်းလွယ်တယ်သူကဝိုင်းဝိုင်းလေးဖြစ်သွားရင်ကြည်နတ်တာ
အကျဉ်းနဲ့မှုလည်းရအောင်ဝိုင်းတဲ့ဝိုင်းအောင်ခရုတစိမ့်လုတ်တက်တဲ့အကျဉ်းလည်းရအောင်ဝါလုံးကစအတင်ရတာလေပြီးတော့ဝါလုံးနှလုံးပူလိုက်တော့ထဆင်လူဖြစ်တာမျိုးအောက်ကဖြစ်တော့ကာကြီးဖြစ်ပြီးအပေါ်ကဖြစ်တော့ရပ်ပလက်ဖြစ်တာမျိုးဝါလုံးလေးကိုပဲအောက်ကဖြစ်လိုက်လို့ရှင်ကားငယ်ဖြစ်အပေါ်ကဖြစ်လိုက်လို့ရှင်ပန်းစောက်ဖြစ်ဆိုဒီသူစိတ်ဝင်စားစရာလေအဲ့ဒါလိုမျိုး
ဒီဘာဝနာအလုပ်မှာလေးပဲတမထအလုပ်မှာလေးပဲလွယ်ရာစပြောအောင်လို့စိတ်ထဲမှာပေါ်လာလို့ပါလွယ်အောင်ဘယ်လိုပြောမလဲစိတ်ဝင်စားအောင်ဘယ်လိုပြောမလဲဆိုတော့ သမထဆိုတော့စိတ်ပိုင်းဆိုင်ရတဲ့စိတ်ဆိုးအားနဲ့ဆိုင်နေအခုမှစိတ်ရှိမှန်သိလိုက်ရလူတွေပြောနေကြတဲ့စကလုံးနဲ့ပြောရင်စိတ်သွားတိုင်းကိုပါစိတ်သွားတိုင်းကိုပါလို့ပြောနေကြစိတ်သွားတိုင်းကိုပါတယ်ဆိုတဲ့စကလုံးထက်သမထမှာစိတ်သွားတိုင်းစိတ်ပါရဲ့လားလို့ဒီလိုလေးပြောခြင်းစိတ်သွားတိုင်းစိတ်ပါရဲ့လား နခုရှိသွားတယ်နော်စိတ်သွားတိုင်းစိတ်ပါရဲ့လားစိတ်သွားတိုင်းကိုပါဆိုရင်လေးဖြတ်ထားတဲ့သူကတော့ကွယ်အိမ်သာတက်ချင်ပဲပြန်ပါမှာတော့ကိုကောင်ကြီးကတော့စိတ်ကပဲသွားခြင်းစိတ်ဒီပူလောင်နေတဲ့သူကတော့စိတ်ကအိတ်ချင်တယ်ဘယ်အိတ်မှာတော့ကွယ်ကိုကောင်ကြီးအနာမရဘူးပဲပြောမလားစိတ်ကအနာမရဘူးပဲပြောမလားတမထအထုတ်တဲ့အခါမှာစိတ်သွားတိုင်းစိတ်ပါရဲ့လား စိတ်သွားတိုင်းစိတ်ပါရဲ့ဆိုတာကိုယ်စိတ်ကကောင်းတဲ့စိတ်မကောင်းတဲ့စိတ်ရှိတယ်။လောဘစိတ်ရှိတယ်၊လိုချင်တဲ့စိတ်၊တမတ်တဲ့စိတ်။လောဘကင်းတဲ့စိတ်ရှိတယ်၊ပေးခြင်းကြွေးခြင်းလူချင်းတန်းကျင်တဲ့စိတ်။ဒေါသစိတ်ရှိတယ်၊မကျေနပ်ရန်လိုမုန်းတိတဲ့စိတ်။ဒေါသကင်းတဲ့အာဒေါသ၊ဒေါသမဖြစ်တဲ့အာဒေါသ၊မေတ္တာစိတ်ရှိတယ်။အာဒေါသစိတ်ရှိတယ်။ ยังไม่ผิดจริงกูนี่จริงตุ๊ยอโจส่องจริงโมหะสิทธิ์ရှိတယ်တွေ့ဝေပြီးတော့ဘာမှမသိတဲ့စိတ်ရှိအမောဟစိတ်ရှိတယ်ပိုင်ပိုင်ခြားခြားခွဲခွဲပြားပြားတိတတ်တဲ့စိတ်ရှိတယ်အဲ့ဒါလိုမျိုးနှစ်မျိုးပြောရင်ဘာဝနာအလောက်ဟာကုသိုလ်တရားတိုးအောင်လုပ်ကြရတဲ့အလောက်ကောင်းတာတွေတိုးအောင်လုပ်ကြရတဲ့အလောက်တမထမှာဆိုရင်ကောင်းတဲ့စိတ်ဓာတ်တွေတိုးအောင်လုပ်ကြရတဲ့အလောက်ဆိုတော့ကောင်းတဲ့စိတ
ပြောတဲ့အခါမှာဘလောက်ပဲစကလုံးကနားလေလွယ်တယ်ပြောပြောကြားဘူးနားဝမရှိရင်ဒီစကလုံးကကြားနေကြမဟုတ်ရင်ကိုယ်သုံးနေကြမဟုတ်ရင်အတိပဲသဘောပေါက်ဖို့အလွန်ခက်တာဟုတ်ဒါမို့ဒီမှာကြတော့ဒီဘက်ကမင်းအောင်ကြီးသူတို့နဲ့တွေ့နေအနေနဲ့ဆယ်ဟိုနားလေဒီတိုင်းမှာပဲဥက္ကဋ်တယ်သူတို့နှစ်ယောက်ပဲဒီဘက်သုံးတဲ့စကလုံးမျိုးဟိုဘက်ကနားလေမှာမဟုတ်ဘက်သုံးတဲ့စကလုံးမျိုး ဒီဘက်ကနားရှင်းမှာမဟုတ်ဘူးအဲ့တော့ခုပြောကြည့်ရအောင်စိတ်တက်ကောင်းဆိုတာတော့သိပြီစိတ်တက်ကောင်းဆိုတာတော့သိပြီစိတ်တက်ကောင်းနေတိုးအောင်ဘယ်လိုလုပ်မလဲပြောခဲ့ပြီးပြီစိတ်တက်ကောင်းနေတိုးရင်စိတ်တက်ဆိုးတွေရော့ရော့သွားတယ်ရော့ရော့သွားတယ်စိတ်သွားတိုင်းကိုယ်ပါရဲ့လားလှူချင်တိုင်းလက်ကပေးနိုင်သလားဆိုတာမျိုးပြောတာလေ တီလာလုံရဲ့လားတီလာစောင့်ထိုင်းနေနိုင်မတော့ဖဲနေနိုင်ရဲ့လားစသည်အားဖြင့်ပေါ့ဒါကိုစိတ်သွားတိုင်းကိုပါရဲ့လားလို့ကုသိုလ်နဲ့ဆက်ပြီးပြောတာပါထစ်ကနေဆိုမကျင်းတဲ့ဒါနဲ့ခုတ်ကျင်တိုင်းထအခုတ်လိုက်အော်ကျင်တိုင်းထအော်လိုက်အဲ့ဒါလိုမျိုးကိုဒီနေရာမှာသုံးတာမဟုတ်ဘူးအော်စိတ်သွားတိုင်းကိုပါရဲ့လားကနေအခုတစ်ဆင့်ပြန်ပြောတော့စိတ်သွားတိုင်းစိတ်ပါရဲ့လားဘလို့စိတ်သွားတိုင်းစ
alau area kaza kuin bo. Kama thana sa kama sura alau thana sura niya. Tashu ale English duro piyoro bo. Kali di dwa kaza kuin lo miu. Kaza kuin ne daya yik dan ne nai nam bo bo. Kaji ye jima luji di dwa daya yik dan daya sakhan lo miu.
ဆာဖတ်ခြင်းတဲ့သူအတွက်စာအုပ်လိုမျိုးအဲအဲ့ဒါမျိုးနေရာကိုကမ္မထမ်းလို့လည်းသုံးပါတယ်အဲ့စိတ်သွားတိုင်းကိုယ်ပါရလာဆိုတဲ့တဆင့်ကနေစိတ်သွားတိုင်းစိတ်ပါရလာဖယားကိုသတိရခြင်းနဲ့ရရလာရနိုင်တဲ့အစွမ်းရှိရလာတရားကိုသတိရခြင်းနဲ့အခါရနိုင်ရလားရနိုင်တဲ့အစွမ်းရှိရလား ဖျံတရားတန်ခါရဲ့ဂုံနေတန်ခါကုံတရားရဲ့အခါမှာရခြင်းနဲ့စိတ်ရှိတဲ့ခါမှာရနိုင်ရလားရနိုင်နေဆိုရင်အဲ့ဒါစိတ်သွားတိုင်းကိုပါတာတမထမှာစိတ်သွားတိုင်းကိုပါတယ်အဲ့ဒါလိုပြောတော့ဘလို့နေကြလဲဒီဟာနောက်ဦးလုံးစကလုံးနေလက်ခံလားနားလေလား ခု go be ဖြစ် တော့ တပီ တော့ ចောင်း ရောက် တော့ ကာလံ ဒီတာ လဲ ပါ တယ် သဘော ចောင်း ရောက် ပါ အခု ကြာ တော့ အမှန် တမ်း ပြော ရင် ဒီ တော့ စိတ် သွား လို့ ရှင် ဒီ ဖះ စီ သွား ခြင်း တယ် ဆုံး ကတ် ခြင်း တယ် ပို့ ပြီး တော့ မြောက် သွား တယ် ဖះ စိတ် သွား တိုင်း စိတ် ပါ တယ် ပြီး တော့ မှ စိတ် သွား တိုင်း ကို ပါ တယ် တမ ပါ ဟာ ဒီ လို မဟုတ် ဘူး လား တမ ပါ ဖះ ဟုတ် ပြီ နော် ခပီး တိုင်း မင်း တာ ပြီ လို့လေစိတ်သွားတိုင်းစိတ်ပါဟုတ်လားစိတ်သွားတိုင်းကိုပါအဲ့မပါသေးပါဘူးဗျာစိတ်ကခရီးကြရင်ပူတော်စိုးနေရရှိသေးစိတ်ကအရန်သွားပြီးကိုယ်ကမပါဘူးခါအဲ့လိုအတန်းရှင်နေရှိသေးပါတယ်တပည့်တော်တို့စိတ်သွားတိုင်းစိတ်ပါသလားလို့မေးစိတ်သွားတိုင်းစိတ်မပါဘူးလေ ဖျားသတိရတာနဲ့ကို့အဖေသတိရတာနဲ့ဖျားကိုသတိရခြင်းနိုင်သတိရနိုင်ရလားကို့အဖေကိုသတိရခြင်းနိုင်ရနိုင်ရလားဟုတ်လားမင်းကဆိုရင်တော့ဖျားကိုသတိရတာနဲ့ကို့သားကိုသတိရတာနဲ့ဖျားကိုသတိရတာကြတော့ဗုဒ္ဓနုတ်တတိဘာဝနာလို့သုံးတယ်အဖေကိုသတိရကြတော့အဖေနုတ်တတိလို့သုံးလို့ရတယ်လား ဟုတ်လားဒါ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 တော့တရားဖြစ်သလားကမ္မထမ်းဖြစ်သလားဘုရားဟုတ်တတိရတဲ့အခါမှာဗုဒ္ဓနုတ္တိဖြစ်တယ်တမထဘာဝနာဖြစ်တယ်တန်းဟုတ်တတိရတဲ့အခါရောတမထဘာဝနာဖြစ်လားတန်းသုံးတတိဖြစ်လားတခုတော့စဉ်းစားပြောခဲ့တယ်ဒီတမထဆိုတာစိတ်စိတ်က အေဂျန်ရဲ့စိတ်တတ္တိလေးတိုးဖို့ရာအတွက်အေဂျန်မှုကိုဖြစ်စေတဲ့အာယုံလို့ပြောခဲ့တယ်နော်ဆိုအရင်ပိုင်းနေတုန်းကအာယုံကတကယ်အေဂျန်မှုပေးတာလားဆိုတာကြီးကညင်းစရာခုံစရာဖြစ်လာတယ်ဘာဝနာတရားကိုပညာရပိုင်းဆိုင်ရာပညာရအမြင်နဲ့လေ့လာတာဖျားကိုတတိရတယ်တန်းကိုတတိရတယ်တတိရတာချင်းတူတူပဲနော် ဖျားနဲ့ပတ်သက်ပြီးတော့တတိယတဲ့အခါမှာဖျားနဲ့ပတ်သက်ပြီးတော့စိတ်အေးစရာများသလားစိတ်ပူစရာများသလားတားနဲ့ပတ်သက်ပြီးတော့တတိယတဲ့အခါစိတ်အေးစရာများသလားစိတ်ပူစရာများသလားအဖေနဲ့ပတ်သက်ပြီးတော့ဖျားကိုတတိယတုန်းကစိတ်အေးစရာစိတ်ပူစရာပြောရတယ်လေစိတ်ပူစရာလုံးလုံးမရှိဘူးလေ ဖျားချင်းကိုယ်တော်မြတ်ကြီးပြိဋိဘံဆံသွားလို့မဟုတ်ဘူးဖျားအကြောင်းတွေးလိုက်ရင်ဖျားအမှားလို့တာလည်းမရှိဘူးမှားပြောတာလည်းမရှိဘူးမှားစိတ်ကူးတာလည်းမရှိဘူးဟုတ်ဘူးလားကိုမသိလောက်အောင်ထိမှန်လုံးကောင်းလုံးမြင့်မြတ်လုံးတဲ့ပုဂ္ဂိုလ်မြတ်ကြီးအကြောင်းစဉ်းစားရင်စိတ်ပူစရာနည်းနည်းလေးလောက်မှမဖြစ်ဘူးဘုဒ္ဓနုဒ္ဓတိမှာတမထဖြစ်တယ်ဘာဝနာဖြစ်တယ်ဘုဒ္ဓနုဒ္ဓတိဘာ
sit that gong ni dora, sit pura ni, nyet da ni, nao da ni, shuk da ni, apie ma khaun. Ta apie o dhriya lai da ni, apie o simpi ye la. Ne to mene o simpi ye la. Hau la. Ta di wina na mo la. Ta o sin zang lai de kham, di kong pe miang toa ni le. Ta mi piyo cha su, bahu na so da, anu da di so da, amma ya yung da da do, ma ho phu lu do, le khan da.
ตริยาตาสิได้ตัวตาตริยาเลยพะยะเลยตริยาได้ตาเลยตริยาดิมันตาไม่ရှိอภิရှိเลยพะยะเลยตริยาเลยอภิเลยตริยาเลยยีซาไม่ရှိหัวยีซาရှိเลยพะยะเลยตริยาเลยยีซาเลยตริยาเลยยีซานึกตริยาตมทะผิดดล่ะบาวนาผิดดล่ะ อะหลุบอกว่าสิทธิ์เนี่ยฟลูผิดก่อนเนี่ยไม่เอาฟลูผิดก่อนอืมอาจารย์พระเวขอถ่ายได้มาป่าเลยปู่รู้สิบาวนาไม่ผิดผู้สรปู่เราไม่ด้วยอ่อนเนี่ยมาบ่เพียจีซาไปผิดๆตาไปผิดๆ อ๋อยีซาด้วยลูกไม่ปู่ผู้สุดแล้วดูงั้นเปล่าซะตาด้วยลูกไม่ปู่ผู้สุดแล้วลูกอลนชาหน่อมเนี่ยตู่เลยเนาะอืมพี่ไปได้ถ้าแม้อยู่ไม่รู้ตู่ไปปู่ราไปพะยาอ๋อตะบี้รอชอบฉินน่ะนี่ป่อล่ะลูกอืมพี่รอเจ้ามากวัยดิ้งลุดอตะลีกวัยดิ้งลุดอกวัยดิ้งปฐมยောက်ดอเอเดดิยောက်ดิเนี่ยรอบ้ามาอารมณ์ ကျမကြီးတီတော်ရှိကြပါမယ်အတန်အစိုးရင်စုပိုင်မှုမရှိကြဘူးမသူစီးသူကန်းနဲ့အကုန်လုံးလုံးကြပါမယ်လေအေးဒီပေါ်ပါပါရှိကြတယ်ဂိုင်ဒန့်စ်လေးနေနေကြဒါပြန်ပထမရက်ပြီးတော့ဒုတိယရက်ညကြတော့တို့တို့ကျွန်မပေါ်စစ်တစ်ထွက်တာပေါ့အဲပေါ်စစ်ထွက်တဲ့အဖြေကိုအရင်ဆုံးသူဆိုအရင်ဆုံးအရင်ဆုံးကြောင်းအနေနဲ့ဆိုရင်လမ်းပြီးတော့ကျမကြီးရာရှိရလမ်းပြောတာတပည့်တော်ရှိအရင်ပြောတာပေါ့နော် အဲ့တော့ဘသူ့ကိုမှတော့မပြောရသေးဘူးဥက္ကာရှိကိုအရင်ပြောတာဘာမှတော့မဆိုရင်ねဒီလိုပြောပြီးမယ်လေတပည့်တော်ရှိမှာအရန်ကိုအတန်ရှင်ရမ်းများတယ်အဲ့ချိန်မှာဒါပေမဲ့ကျန်တဲ့လူတွေအကုန်လုံးကအေးဆေးစကားပြောနေကြတယ်ရီးနေကြတဲ့အချိန်မှာတပည့်တော်လက်တွေလဲတုံနေတယ်နရွက်တွေလဲနီးရမျက်နှာတွေလဲနီးရနေရတယ်ဘောနော်ခုံနေတော့ခေါက်နေတာအဲ့အမတယောက်ကတော့ဘာဖြစ်လို့ခုံနေခေါက်နေရလဲဘောနော်တပည့်တော်ဘ
ပေါ့နော်ကျောင်းပြန်လဲလာပေါ့ဒီလို့တော့ဖုံဖုံအဲ့ချိန်မှာကျောင်းပြန်မလာတပီတော့ယူသွားနိုင်တယ်ဟာပြီးတော့ဖုံကျောင်းတော်တော်ဖြစ်နေပြီဒီကဘာဖြစ်လဲဆိုတော့တပီတော်ရဲ့ညီညီမတွေကတကယ်ဒီကိုဗစ်အတွက်အဲတိထဲတိတဲ့ညီညီမတချို့ကကျောင်းရန်ကုန်မှာရှိနေကြပြီးတော့အဲ့ချိန်မှာကလေးညီညီမကလေးမောင်မယ်အစ်စ်တွေတက်လာကြပါကိုယ်တန်းလေးတွေဖြစ်နေရဲ့နောက်ပြီးတော့တရားဟိုတရားစကန်တော့ဝင်မှုတယ်ဝေယဝဆမလုပ်ဘူးတဲ့ညီညီမတွေအဲ့တော့တပီတော့အဲ့အဖြေမသိခင်မှာတော့မှသူတို့နဲ့တော့စကားပြောသေးတာကြောက်စရာမဟုတ်ဘူးစနစ်တကျကာကွယ်လို့ရတယ်ကွန်တက်ကလည်းအဝေးကြီးပဲကိုကြီးတို့ဒီဘက်မှာဝေယဝဆလုပ်တာအဝေးကြီးပဲအဲ့တော့ဘာမှမကြောက်ကြနဲ့ဒါပေမဲ့ဒီလိုမျိုး positive ထွက်တယ်ဆိုတဲ့အချိန်ညတော့ကလေးတွေအတွက်အရန်အစိုးရင်အဲ့တော့တပီတော့အဲ့ညီညာမှာအစိုးရင်ဆိုတာကလေးတွေပဲသူတို့ရဲ့မိဘတွေနဲ့သူတို့တွေရဲ့နောက်ကျောင်းသိခါတွေရဲ့အာသူတို့တွေဟိုအတူမိပါတွေပြောမဲ့ဟာတွေအများကြီးအတွေ့အတူတွေအများကြီးပဲနရွတ်တွေလည်းနီးအာမျက်လုံးတွေကဟိုတနေ့လုံးမနက်9နာရီကြော်ကြော်လောက်ထဲကနေလှုပ်လာညနေညအထိလှုပ်နေရတဲ့နဲ့ဒီယာကြီးကြားလာတော့လူက down မလို့တော့ဖြစ်တယ်ဗောနော်ဟိုဘယ်လိုပဲကိုပူးခြင်းတူတော့ဖြစ်နေတယ်ကိုစိတ်တွေကလေပူပန်နေရဗောနော်အဲ့တော့ဒီလိုချိန်မှာဘလို့မှဘာဝနာကြီးလည်းမရတော့ဘာမှအဆက်ဘာဒီမှန်းကိုမသိတော့တိုင်တော်တော်အဲ့တော့မင်းကဘာဝနာမှမသိဘဲနဲ့ခုမှသိတဲ့ခေါင်းတိုင်ပတ်နေတာဗောနော်ဒါပေမဲ့တကယ်တမ်းနှစ်ဖူးတွေတွေ့တဲ့အချိန်မှာတပီတော့ဒီလိုမျိုးနေလို့လည်းမဖြစ်အောင်ရှေ့ဆရာတော်ရောက်လာတဲ့အချိန်မှာအားရှိသွားဗောနော်ရှေ့ရေးကိုလည်းတပီတော့ကြုံမမြင်နိုင်ဘူးလက်ရှိရှိနေတဲ့အနေထားကနေဘလို့ solution လောက်ရမှာလဲတပီတော့မသိတော့တပီတော့မှဟိုဦးနောက်တွေလော်တကူးကူးပြောလော်ဒေါင်းဖြစ်သွားသလိုကြာသွားတာဗောနော်ဒါပေမဲ့အဲ့ချိန်မှာဖုံဖုံကနေပြီးတော့တားရည်သမီးတွေကိုခေါ်တယ်သူတို့ကိုရှင်းပြတယ်သူတို့မိဘတွေကိုလည်းဖုံဖုံကနေပြီးတော့တာဝန်ယူပြီးတော့ပြောပြတယ်ဆိုပြတယ်အချိန်မှာတဖြည်းဖြည်းနဲ့ဒီအကုန်လုံးဟိုအကုန်လုံးတပြီးတော့ကောင်းကောင်းဟိုဆက်တယ်ဖြစ်သွားတယ်ပေါ့နော်အဲ့ဒီညတညလုံးအိမ်မက်တွေထဲမှာတော့ကလေးတွေဟိုစိတ်ပူတဲ့အိမ်မက်တွေပဲမတ်နေရပေါ့ရောင်းတော့ရောင်းတယ်လို့ပြောရဲဘေးနားမှာရှိတဲ့ညီလေးကတညလုံးရောင်းနေရပေါ့နော်မနေ့ကျတော့ကောင်းကောင်းဆက်တယ်ဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီစိတ်တွေကို management နဲ့နောက်ရေရှည်မှာဒီလိုအခက်အခဲတွေမဖြစ်နိုင်ဘူးနောက်ဘလို့ဖြစ်ရှင်းရမယ်ဆိုတော့အသိဉာဏ်အတွေ့အကြုံဘုဒ္ဓရာရရမယ်ဆိုရင်တော့တပည့်တော်တို့ကကောင်းကောင်း
handle look down in our no handle the kang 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 go tain tain little the hello dilumium ho in a dodo but a tweet on tiggo to the video nine and dog or kaba address the video to a bohama low a tweet on the a tweet espn low a tweet babongo gana bongo the carre lower jamai canale milumiao through a midazu canario chong canario babongo Pido mat video lu cang, pemahaman itu tu dia, pertama tu dia ni apa, no pada tu dia ni atau, oh mihai, betul malah pun belum mihai. Eh, ini nama kan orang yang usin belawa le, dah video mau melaya, pemong, pemong dahwin uji video, pemong belawa le, belawa lah. Eh, ini ni lidi aku le, ni lawan ni belawa, ni lawan ni lawan ni ni dia wen tu le. Aku pasal lu apa ni, siapa dah melayu dia cuma dia. Alam mula lihat dah, no. Pemong semua orang perlu, tapi orang tu alam lihat mana perlu solution ni, perlu mula ni, atau yang jauh ni, kain doa lebo, no. Tapi orang tu bambu doa lebo, no. Ho clean ni biar orang siapa, tapi orang naal le, naal le, tapi orang biar biar biar. Tapi orang nak cuci rumah, tapi orang life. Kamu cuci mana rumah? Mama dia. Saya ni tapi luji ni lung eh. Apaane dah sekarang biar ramah, dia yang korang pilih ni lor. Di bawah le set dua bim, di bawah le pilih bim. Nale jama apa? Ogan dia mah. Di bawah pemung biar langgir aga. Tu ayong koga, si easy a ayong, si busy a, dzai mami singu bodoh nudri a. Dhamma nudri sura le di dai, tangga nudri sura le di dai. Hobi no? Ayong kau ne, ayong ne pada dia, kongji suriya kau ne, kongu tadi lu kholai, tadi dia kau ne. Rodi ayong ne pada dia, di kong tadi dia ka, kusi ne tidain, puni re segurang easy ne, puni re segurang easy ne. Eh ini re segu puzi re ayong ni. Puji re gonta diri sura jaro. Bawa nak kematanya, tamat nak kematanya ayo, macam ni, macam ni naim. Pula, dalam tamat sura ayo kuna puji sayne lupa. Amana bawa nak sura sayilu, bersegera puji sayzau mabe. Dalam tamat kuna wibadana bawa nak aku kelai dekama, tamat kah. Ayo main saya ni, bu saya ni, so dah edit apa biar. Wibadana so dah jadu, ayo main saya ni dalam macam. Be ayo main bola la, bola la, be ayo ni bersodo tu, pihutan macam mew betul deh ni. Eri pihut tu deh deh adinya siapa ni? Tu adinya ni saya ni, biar ni saya ni. Hebatlah. Di negeri sendiri apa? Rada di mana mereka mah pilih jari mahai pilih doa. Biar ni rada sama tak? Sebiar mereka wibadana. Di mereka ni mah edari adisi kumpah doa. Tapi sama tak ubah biar biar yang ayongan si puja ayong soyan puja deh lu dari dalam kan doa. Habis itu pilih biar soyan. Positif sih bilas sih, di positif dia sebenarnya ayu ni le. Tu ya gonta dia, gonta dah gonggong, sogong, nama yo si dahu. Tu ya gonta dia, sore, sojuri lara mana? Ada sojuri lara mana aku ayu umpiu biro, tama taro mpih naibu, anu diri ram pih naibu. Nama mau meriye, usang, uzi lom ni le. Kau juga sudah luar dasa antivi, luji dia juga, kau juga usah biobi tirai bi. Mesti le tu jaro, apa yang mampiahu? Tu masih buram sih. Mesti u, sih bumbu, sih buzia aku mesti alu le sih mampu. Dan ini sih mampu yang ne bawa nak kau dalah lu biobi. Tu mesti lu mampu dahi le. Tiap buma belu, kau cecahlu yare. Rodinia mah bawa nane atau dia bukuri mah.
มันก็ว่าเตียชุนี่ล่ะมาชุบตีกว่าไม่ชุบเว้นนี่อีนี่ล่ะเว้ยสุดะสกะลงหาไม่ชุบเว้นนี่บาวนาผิดเตอีลุผิดเตโหลดิลุก้าวลุไม่ย่าหรอกหุล่ะเออดีโพซิทีฟผิดล่ะพี่ดีอายุก็เปียงหน่ายล่ะโพซิทีฟก็นี่เนกาทีฟเปลี่ยนผิดตัวเลยสรุปบล็อกกวนตาหรอ ဟုတ်လားပိုစစ်တစ်ကနေပါဖြစ်သွားတယ်နက်ဂတစ်ဖြစ်သွားတယ်ဆိုဘယ်တော့ဝန်တာတော့နက်ဂတစ်တွေကပိုစစ်တစ်ဖြစ်တယ်ဆိုရင်ဘယ်လောက်စိတ်ဆင်းရဲရလို့ဒါနဲ့ပိုစစ်တစ်နဲ့နက်ဂတစ်ယောဂရှိတယ်မရှိဘူးပေါ့လေယောဂရှိတယ်ဆိုရင်စိတ်ပူရတယ်ယောဂမရှိဘူးဆိုရင်စိတ်အေးရတယ်အဲ့ဒါလို့ကြောင်ကြံဖြစ်နေတတ်တဲ့အာယုံမျိုးဟာလေတမထအာယုံမဖြစ်နိုင် ဟုတ်လားတတိယရှင်နက်ဂတစ်ယောဂကင်းကိုကင်းနေဆိုတာတတောင်လုံးဆိုရင်ဒီလိုစိတ်အေးမှာလीသူကဂုံတတိယအဆိုးမရှိဘူးလीဂုံတတိယအဆိုးကြီးကြုံလို့စိတ်တော့ရှောက်ပူမလားဆိုရင်အဲ့ဒါလေတမထမဖြစ်နိုင်ဘူးဘာနဲ့မှဖြေရှင်းနိုင်မှာလို့ဆိုဝိပဿနာဆိုတာအဲ့ဒါသူနဲ့ဆိုင်သွားတာ ဘုံဘုံပေါ်ပြောင်းအောင်တစည်းတစောင်းနဲ့ပြောင်းခဲ့ပူပါတယ်အင်းကဝါထင်အောင်ဝကလုပ်ငန်းကြီးလုပ်တယ်တစ်ဆိုင်နေရှိနေတစ်ဆိုင်နေကလုခွင့်မရတော့လို့ဝကလုပ်ငန်းသားမမဲလုပ်တယ်အလုပ်သမားမိသားစုလူအစိတ်လောင်းတယ်အလုပ်သမားတွေနဲ့မလုပ်ဝကတွေလဲနေပူရတာဘကတော့ရွာဆိုတော့ခုလိုထွက်လာကြည့်ဒီကားတွေပဲရှိ เลยอ่ะเลยไปปุ๊บนี่จ้ะโหไปท้มหมู่ยัวก็เลยญาณชิดน่ะอีจ้ะเนาะชิดน่ะอีหลอกจ้ะมาหาน้องนี่มันเนี่ยเฮ้ไปตีละชิงจ้องโกกะปะเนียงมันมีบานนี่เด้ตะยา 90 အဲ့ဒီတော့သွားပြီအဲ့ဒါလိုမျိုးကြုံမှုတဲ့ညမိုးချုပ်မှသွားတာတခါကိုယ်ထက်ငယ်တဲ့လူနဲ့ကိုသွားတယ်တခါကိုယ်ထက်ကြီးတဲ့သူနဲ့သွားတယ်တခါကိုယ်တယောက်တည်းသွားတယ်သုံးမျိုးသွားဘူးလေဟုတ်လားကိုယ်ထက်ငယ်တဲ့သူနဲ့သွားတယ်ဒီနေရာပဲဒီနေရာပဲဒီတရေချောက်တဲ့ဆိုတဲ့နေရာ တရေရေလို့ဟောပါဘူးတရေတွေတော့ဒီလိုဟိုမှာဟောပါဘူးတပည့်ရှိတာဟုတ်သူကနေရကြီးတပည့်ခင်းအေးပြီးတော့နေရကြီးတပည့်ချုံဟိုကျေးဇူးတော်ရှင်ရှင်တော့ကရေကုန်ဆရာတော်ဖရာကြီးတို့ဆုံးခံကြွားလာအဲ့နာရောက်ဟဲကောင်ကြီးလူတွေမြင်မြင်ဟိုဘက်သွားအေးဆိုအဲဆရာတော်ကြီးတော့အဲ့လိုပြောတဲ့အဲ့ဒီနေရာသွားအဲ့ဒီနေရာသွားတာပဲကြည့်နော်ကိုယ်ထက်ငယ်တဲ့သူနဲ့သွားတယ်ကိုယ်ထက်ကြီးတဲ့သူနဲ့သွ
ကြည့်ပေါ် တူ မလား တူ မလား မင်း မတူ ဘူး ဆိုရင် ဘလို့ လေးများ မတူ တာ လဲ လို့ မတူ ရတဲ့ အကြောင်းရင်း ကို မပြောနဲ့ ဦး ကြောက်စိတ် ကို ပဲ ပြော ကြဆို ဟုတ် လား ကြောက်စိတ် ကို ပဲ ပြော ကြဆို ဘာရှိ ဦး မှာ လဲ ဖုံဖုံ အဲ့ တုန်းက ဒီ 12နဲ့ 13 နဲ့ အရွယ် မှာ ဖုံဖုံ အတွက် က တော်တော် အမှတ် တရ တွေ အများကြီး ရှိ တယ် ကိုယ့်ထက်ငယ်နေသွားတယ်ကိုယ့်ထက်အကြီးနဲ့သွားတယ်တူမလားကြောက်တယ်ဆိုရင်ဘယ်ဟာကြောက်မလဲဘယ်ဟာမကြောက်ဘူးလဲကြောက်တယ်မကြောက်နဲ့ပြောရင်ဘယ်ဟာမကြောက်ဘူးလဲကြောက်တယ်ကြောက်တယ်ဆိုရင်ဘယ်ဟာပို့ကြောက်တယ်လဲဘယ်ဟာမပို့မကြောက်ဘူးလဲတယောက်ထဲမှာမပါသေးဘူးလေကိုယ့်ထက်ငယ်တဲ့သူနဲ့သွားတာတဲ့ကိုယ့်ထက်ကြီးတဲ့သူနဲ့သွား တူနဲ့တူအခန့်တမတူတော့အဖြစ်တူမှာမဟုတ်ဘူးဖုံဖုံဖာတာပဲဖြည့်ပေးမှရမယ်ဟာလေးပဲဟုတ်လားကြောက်တူအဖေါ်ခေါ်တဲ့သူကကိုယ့်ထက်အကြီးကိုယ့်ထက်အငယ်စသွားတာအငယ်နေသွားတာ
เงินเนี่ยตัวเราดีเงินกูส่งเช่ามาเองสุดเลยสิเนี่ยกูมันรู้มันเจ้าสิมาพี่ถ้าเกิดเช่าเองกูว่าบ้ากันนี่เลยสุดพี่เชี่ยยังก็กาบุฮู้ล่ะจีเนี่ยตัวเราเขาจะเราจีบาร์เรลีสูบีโร่โคจีเลยเจ้าดีจีเลยเจ้าเนี่ย กูด่าพี่เดียวกับพี่เดียวกันซะกันเลยดีกันซะพ่อโม่เทม่าจีชีนี่เหรอพ่อโม่เทต้าจีมิชีนตาเจ้ามามโหในเรื่องนี้มามโหมีนันนี้มามโหอภิเษกดูมามโหบุญน่ะสิ่งที่มามาดูเราพ่อมล่ะสิ่งที่สอนอารีย์กูบังวันเชียน แต่มาท่าสุดห่างกันสิ่งที่สอนอาปังวันจึงมีเลยวิบัติหน้าสุนังกันปีนี้สอนอาสิ่งกูมีเลยเอ็ดลุมโยลีรอดดีสิ่งกุลีลีลาจีอาบ่นักขันอะไรกูบอกนะแต่ช่วงกิจสัตย์ดังมองไม่กิจสัตย์มาพมุมติเวเนเมชินะกิจสัตย์มีอะไร พ่อโม่ไม่ได้เรียนสาวงานอะไรไม่ให้พ่อโม่ไม่ได้เรียนช่างอะไรไม่ให้เราไม่กูได้จีบเพื่อนอะไรเปลี่ยนเรื่องสวยเรื่องเชี่ยเรื่องสมพี่เรื่องอะไรต่อดีเรื่องอะไรต่อดีเรื่องฮะไม่เนี่ยด้วยนี่เรื่องลูกไม่รู้จะยังรู้นี่เรื่องแต่ไม่เนี่ยแต่ไม่ไม่ได้ไม่เนี่ยไม่ได้ไม่จีบสุดหรอแต่ด่าลีเรื่องสิ่งเดียวกูถามเปลี่ยนอะไรเดี๋ยวจะเอาเท่าไหร่ปูเจ้าเด่นพ่อโม่จะเอาเท่าไหร่ปูกูไม่เจ้าด่า เท่าไหร่เท่าไหร่ตัวเราปูเจ้าเดือดูชีดูเท่าไหร่ตัวเราปูไม่เจ้าเดือดูเช่นน้าวจารอเอริยูเอสอาวิเท่าไหร่เนี่ยเท่าไหร่เอียร์เนี่ยเอียร์ด่าแต่ยังชอบอะไรเนี่ยสุดาลีไอ้ผู้ด่าไปชอบใครอะไรส่วนยี่โน่ชอบใครอะไรไปเบียวจ้าดูมั้งเจ้าเดือดสิเอลุ่มมาลาโร แต่ยังในประเด็นเจ้าหน้าที่มันอะไรที่โพสต์ที่สุดอายะแต่ยังชอบตุลุชอบไรด่าฮัลโหลไอ้เช่นนี้ว่าเรากู้ด้วยกู้ยินเซนซิทีฟของพี่กู้ด้วยจ้าเรากู้ว่าเด็กกู้ยินเด็กกายาบ่เนาะพี่มีอะไรช่วยพิจารณาโกลงลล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 ล
အကိုလည်းဖြစ်တယ်ဆိုတော့အကုန်လို့ကြည်ပြီးတော့တပည့်တော်ပူသွားပါတော့သူတို့အရန်ပူတာအဲ့ပူတဲ့စိတ်ကတော်တော်ဆောက်တီးရမရဖြစ်တာပေါ့နော်သူတို့အတန်ရှင်အရန်များနေတပည့်တော်ကလေအဲ့လိုမျိုးကျန်တဲ့အဖွဲ့ဗန်တဲ့ကျန်တဲ့အပိုင်းခံတာတွေမှာအဲ့လောက်အတန်ရှင်မများပဲသူတို့ပုံမှာအတန်ရှင်သွားများနေတာပေါ့စိုးရင်တာပေါ့သူတို့အတစ်တွေဟိုပါပေါ့သူတို့ကလည်းအတွေ့အကြုံမရှိသေးတဲ့ကလေးတွေမိဘတွေန
Pomo alo pie alo tiro, pomo say te balloon ni rong lo mui lai li. Mui li. Pomo balloon ni le wo no. Hello, solution lo le. But I don't know, siaro da ba doi. Pian la bo pia, siaro da ba. Pian ni pian la, tu di ke sa li gong lo ma ti wo. Aro ka da lai chi ma no. Tapi lo ma pio siaro da. เสียรถบ้ามาเสียรถบ้าตัวบ้ามาแล้วท่องเสียรถรู้เปล่าเสียรถเสียรถเฮ้ยกิจกรรมมาเปล่าเนี่ยน้องจงมาเปล่าจ้ะมามาไปไล่แม่นบ่แม่นอ๋อไอ้กูไปกิจกรรมเสร็จเนาะญาสนนายแล้วตะบี้ดอสิมีนี่พุ่งล่ะกูไอ้โยคะตุ้ยเด้อันเตยสิรู้สุบิ้วขอตั้วเด้อลูกเออแล้วตะบี้ดอตุ้ยเลยเด้ ตะบี้ดออ่ะรออาโกชื่อเดะตะโพนี่เนี่ยพุ่งๆชื่อเดะตูซ้อมเป็ดเจ๊ฉ่าล่ะตะบี้ดอจ่ะเดเนี่ยหนีเมย์รู้เว้ยไอ้ดีตั้นဝင်ไล่ตาวไอ้ดีตั้นဝင်ไล่เดะด้วยตะบี้ดอบ่ามาปูเลยซัวรอไม่ชื่อだแม้เนจี้จ่ะรอตุ้ยไล่ไปหายอ๋อเนจี้จ่ะรออ๋อไอ้มาต้าเนี่ยมีเนี่ยพุ่งๆแล่ลาတော့ตะบี้ดอพุ่งๆตองช่อไล่ไปเยตะบี้ดอเปลี่ยนรู้ยามล่ะซอพุ่งๆแม่งกว่าไงรอตองฉ่าตาเลยเปลี่ยนรู
နေမယ်ဖုံးဖုံးထားရနေရပဲနေမယ်ဆိုပြီးတော့ဒါပေမဲ့အဲ့ဒီအတိရတော့ပူတယ်လို့မဖြစ်လိုက်ဘူးလို့ခုပြန်စဉ်းစားနေတာပါဗျာအဲ့ဒါဆိုရင်ဘာဖြစ်တာလဲတမထလာဘူးပတ်တယ်ဒါပြန်မေးရမှာပဲတပည့်တော်အဲ့ဒါလေးတော့ဟုတ်ပြီအကြောင်းအရာပိုင်းမှာလေဟိုတချို့ကကြတော့နောက်ကနေလိုက်တယ်လို့ရှိတာပေါ့နော်အဲအလဲမှာရှိရလို့ဥဆောင်သွားရလို့ပြတပည့်တော်နေရာကြတော့ အဲ့ချိန်မှာတပည့်တော်ဖြစ်နေတာတပည့်တော်ဥဆောင်ရတဲ့အပိုင်းတွေမှာပါတာပေါ့ကဏ္ဍတွေအများကြီးပါအဲ့တော့အဲ့ချိန်မှာမှာတချို့ကဏ္ဍတွေမှာတပည့်တော်စိတ်မပူဘူးပေါ့ဗျာအဲတချို့ကဏ္ဍတွေကြတော့တပည့်တော်အရန်စိတ်ပူအခုမောင်မေကိစ္စတွေဆိုအရန်စိတ်ပူသွားတာပေါ့နော်တကယ်လို့တော့အဲ့နေရာမှာအကြီးတွေအကြီးတွေတော့လှုပ်တဲ့အမြင်နဲ့လှုပ်တွေးကြုံရှိရဲ့အဲ့အဲ့လိုအချိန်အကူပြောင်းလေးပေါ့အကု
ဘာလို့ဒီသားဖြစ်တတ်တယ်ဖြစ်တတ်တယ်ဒီကိစ္စတစ်ခုမှမဟုတ်ဘူးကိုဗစ်19မှမဟုတ်ဘူးတလို့အခက်ခဲပေါ့လေအန္တရာယ်ပေါ့လေတလို့ကြောင့်နဲ့ခံမှန်တလို့ဖြစ်တတ်တာဟာဒီလိုတစ်ခုစဉ်းစားကြည့်ဖမုံကဓာယုဘာလို့လက်ခံတာလဲလက်ခံဖို့ရအတွက်ကိုအစိုးရဘာလို့ကြိုးပြင်တာလဲ ဘာလို့တခါရကမာဒီစီကိုတိုင်ပင်ပြီးတော့ငါလုံးမယ်လို့ထုတ်ပြောတာလဲမတိုင်ငင်းကိုကဝေပါကြီးမှာလိုတာတွေဘာလို့တွားပြီးတော့ကိုတက်နိုင်တယ်လို့ဖြေတာလဲဒါတိတိမသွားကြနဲ့တော့ဟုတ်ပြီနော်အဲ့ဒီအချိန်မှာဖုံဖုံကဆဲရတန်ကတော့မို့လို့ခေါင်းဆောင်မို့လို့ဖုံဖုံကမပူလားပူလား မပူလားပူလားကိုဖြေရမှာဖြစ်သွားကြားတယ်ဟိုမှာIDBMU ကလည်းတာဝန်ကြီးတော့တာဝန်ရှိတော့အဲ့ဒီလည်းပြန်သွားတယ်ချက်ချင်းပြန်လာတယ်တိစိတ်ဘူးလားဆိုပူပေါင်းဘာဖြစ်လို့တော့မျောလင့်ပြီးသားလားဒါကဒီလိုဖြစ်မယ်လို့မျောလင့်ပြီးသားလားမမျောလင့်ထားဘူးလားဒီပိုင်းနေမပြောသေးပဲနဲ့တရားစကားနဲ့ပြောရင် กูลุ่ดตะล่ะกูลุ่นနိုင်ตะล่ะกูลุ่นနိုင်ผู้อย่าด้วยอติปัญญาရှိตะล่ะกูลุ่นနိုင်ผู้อย่าด้วยอัตตปัญญาดิตัดหาตะล่ะหลุดเดียวกว่าหลุดเดียวกว่าอะแค่แค่ရှိล่ะเดอะแค่แค่กูไม่จ่อล้วนနိုင်ผู้ปยัตนาผิดล่ะเดปยัตนากูไม่จ่อล้วนနိုင်ผู้สุดาอติปัญญาไม่ရှိหรอกอัตตปัญญาไม่ရှိหรอกนักขุ တခုခုမရှိလို့စိတ်ပူတယ်ဆိုရင်လေအသိပညာမရှိလို့အတတ်ပညာမရှိလို့တမထဆွမ်းအားကစိတ်ကိုအေးစေတယ်အပူစရာနဲ့ကြုံရင်တောင်မှအေးတဲ့စီကိုပဲသူကစိတ်ရောက်တတ်တယ်ဝိပဿနာကပူစရာအေးစရာလို့သတ်မှတ်တဲ့ အာယုံဟာသူ့အတွက်နေပါမိုင်းသူ့အတွက်ကောင်းလည်းမရှိဘူးအသိဉာဏ်ကရှင်းလာခုပြောတာအဒီအတတ်ပညာဒီအသိပညာတနည်းပြောရင်ပညာပေါ့လေဒီပညာကိုဘယ်လောက်တန်ဖိုးထားခဲ့တယ်လဲကိုယ်မှဘယ်လောက်ရှိအောင်ကြိုးစားခဲ့တယ်လဲဘယ်လောက်ရှိတယ်လို့တော့ဘယ်လောက်ထိရှိပြီဆိုတာတော့မပြောဘူးလေမပြောလို့ဘူးလေပညာဆိုတာနည်းနည်းရှိရင်နည်းနည်းတန်ဖိုးကြီးတယ် တပည့်တော်ကျတော့ပညာမရှိဘူးလားဆိုတော့ရှိတယ်ပညာလွတ်တဲ့အချိန်ရှိတတ်တယ်ပညာလွတ်တဲ့အချိန်မှာပူပြီးတော့ပညာရှိတဲ့အချိန်မှာတကယ်လို့များအဲ့ဒီကဟာဖို့ဖို့ခေါ်လဲအရေးကြီးလို့ဟေ့နိုင်ငံသားတွေနဲ့ကြောင်းမှာဘာဖြစ်လို့ညာပိုင်းဆိုင်ရာအကြောင်းရှိလို့ဒါဖို့မလားနိုင်မှုဆိုရင်မင်းစိတ်ဒုံဒုံချလိုက်ပြီးတော့ငါပဲအကြီးဆိုရင်မင်းတို့လိုပူတော့မှာမဟုတ်ဘူးတိပညာလွတ်လို့သတိပညာ
Dami positive shit de hobby. Deposited lakome hobby. Deposited gani biro chanet durigo. Positive makuong alone nine elo dama swanshi. Pumla. Deposited pibida lul and a negative pi on. Lobin nice one she de lo. A debinari, a debinari, she tied that pumla. The Kujin Senzano.
Degilumia positive pitware galigo. Kuche chimhobu, de yen ne yen ne, negative pio, nga lung nine, negative pimalo, ayum pulai dane, di bua. Eddie chimata, the ringian lunide, a dredge almo. Tomadi machine, a dredge on piena machine, a dredge on Yahantanga Zagalone, pure like bolly. Eddie a dredge on da, it is you, say me out. Say Tema Barret, that the Kili da body. Say Tema Barret, that the Nurana Sura, say that Suria. Tigon Pony Cherry. Tigon da Pony Cheda. Pamahode Gisa Lego, Pony Cheda, Eddie say to him, but gonna say that even. Pony Cheddar Gue. And I'm Piacin Guromia, the main no mood at the Yazagan and Bion. ပါပစတရား၃မှလို့ခေါ်တယ်တဏ္ဏမာနဒိဋ္ဌိအဲ့ဒါဒီဒါနာလဲမှာမဟုတ်မင်းအောင်နည်းနည်းနားလဲနားလဲအတိပ္ပယ်မပြောသေးဘူးအတိပ္ပယ်ရောက်သွားရင်ဒီမိခုံးနဲ့ဖုံမှုလာခဲ့တဲ့သမထနဲ့ပြောခြင်းတာဒီကောင်ပုံကြီးချဲ့တယ်ဆိုးဆိုးသားရဘလို့ပုံကြီးချဲ့တယ်လဲဟေးမဆာကြီးကပြန်သွားတယ်မဝင်သူလည်းမရှိဘူးမမကြီးတို့လည်းမရှိဘူး ตาอุส่องนี่ไปมั้ยกูเนี่ยดั้นดูสึกดูกูจ้วนจิ้นจิ้นจิ้นไตเมมอไตเมมเป็ดดิไม่ရှိดากว่าตาสึกปุเสียผิดตัวอโซ่เนี่ยไม่ရှိตรงว่าตูไม่สิ้นซาหูเลยไอ้ปุ่งนี้เฉ่เดกองว่าสิ้นซาล่ะปุ่งนี้เฉ่เดกองว่าสิ้นซาตรงเสร็จตะบงตันตระเลเรดุขะปินเลวีเรสรว่าไอ้ปุ่งนี้เฉ่เดกองเนี่ย ปุ่งนี้เฉ่ได้กองไม่ใช่กูสึกแต่บล็อกกองไหนเนาะรู้เดียวสุดแล้วตัวดูสึกซูรงเปียวตัวได้สึกแกตะเกห้องจิบังโหมตูสึกซูรงเปียวได้สึกากูตะตะลงกูอะแค่ไม่เจีอูสอปุ่งนี้เฉ่นี่ล่ะหอกล่ะยินตั้วล่ะเมียอ๋อตะเกซูดาไอ้ปุ่งนี้เฉ่ได้กองวันซูจีตันตาจีตัน အခုအတိတ်တည်းကိုရန်သားတွေသမီးတွေပါတယ်လို့ကြည်မင်းကဟာဆိုမင်းအထင်နဲ့အမြင်နဲ့လွဲသွားတယ်ဘုံဘုံပြန်လာပြီးတော့တအားတို့သမီးတို့ပြန်မြင်ပြန်အခုမင်းတို့မထိတွေ့ရသေးဘူးဘာမှမလုပ်ရသေးဘူးအခုမှအထုတ်ချကားရှိသေးတယ်ကားစီသေးမယ်ကားတော်တိုးပြီးပြီသိရင်သိပါစေမပြန်ဘူးတဲ့အဲ့ဒီပါနေမင်းဟာဆိုတာဖြစ်သွားတာမင်းပုံကြီးချဲ့တယ်လို့မဟုတ်တော့ဘူးလေဟုတ်လားတကယ်လူရဲ့စိတ်ကိုဒုက္ခပေးန
Adi bongi chera ne adinya ne ya yandu. Tamu de khadli yichi ne kwa. Pomo no aro piong miong me hiro rong sami de re. Luria bama huda ne bongi che biro li. Bama huda ne bongi che biro. Luria rong mpio chi. Julia de Kure, what quiz a quat him? Nagong, do game a goom, a game, a dam about it, a yogo, bony chevy, queen a gong, guide at a biomini. Lurido ma bioji, Moody. T a yogo, and no dama, go the yenego, a yada, she did a yogo, bony chevy, a queen a gongwa. Lurido bioji, mong. ปุ้งยี้เฉ่ดาขวินกองไก่ไก่ยังอันนี้บาผิดตอนตู้ไก่กูไก่เนี่ยตู้มาเลยกูบ่ป่ะกูมาเลยกูบ่ป่ะลောက်ดิจ้าพี่รอเป็นเนี่ยเป็นล่ะทุกข์ขันอ่ะดิกูกูได้เหงื่อตรงอ่ะจ้าผู้อีจ้าผู้อีไอ้อายุไก่ยังเนี่ยปุ้งยี้เฉ่บีไก่ขันไล่อ่ะดาอุ้งนี่หมอเจ๋ยพี่รอต้อซอรอลิไอ้หลောက်ดิโอซวยทุบไปไอ้แท้อุ้งนี่หมอดิแท้แกยาลุเปาะเปียดาบ่อะปุ้งพอลุลูรีรอเปียวเจ๋มหงกวย ဘာမဟုတ်တဲ့အယိုးလေးဘာမှမဟုတ်တဲ့အယိုးလေးနဲ့ပုံကြီးချက်ရင်းနဲ့အဲ့ဒီယောဂအဲ့ဒီအနာကြီးနဲ့သေးကုန်ကြတာဟိုလူတွေတော့မပြောပြီမသားမိတဲ့မိကုန်းနဲ့ဆက်ပြန်သားအဲ့နေရာပုံကြီးချက်တာလေပြီးတော့မင်းမဲ့ကြည့်တယ်ဟာကြည်စမ်းနဲ့ကံတရားကြီးကောင်းလိုက်တာစီမံလိုက်တာလေကြည်စမ်းနဲ့ကိုနာတင်းလာတာလေတရုတ်တွေပါတယ် Mengenyalah di bawah. Inggris lu biar di bawah. Tiup lu biar. Tiup lu biar itu. Biar itu dah sejauh mana sini.
တယောက်လိုပြောတတ်တဲ့သားမောင်မယားအစင်းနဲ့တစ်ခါမှမလာဘူးစားလေးရေးတတ်တယ်ဟုတ်လားအင်္ဂလိပ်လိုကြတော့လေကျွမ်းချွင်ငင်ကိုပြောတတ်ဆိုတဲ့ဘာသာပြန်တဲ့ဒါတော့မောင်မယားတွေကကျွမ်းပြီးသားတွေပါအဲ့တော့သားပုံကြီးချဲ့ခဲ့တာတွေကရှက်စရာကြီးမဟုတ်ဘူးလေဟုတ်လားနှလုံးရောဂါရှိသိသွားလောက်တယ်သွေးလို့ရှိရင်တက်ပြီးအုံနောက်ကျော်ပြန်လောက်တယ်ဘာသူကြောင့်လဲ ပိုးစစ်တဲ့ကြောင့်မဟုတ်ဘူးပုံကြီးချဲ့တာကြောင့်ဖျက်ချင်းကိုယ်တော်မြတ်ကြီးဖြစ်တော်မူသွားတယ်ဆိုတာတရားသူတွေရသွားတယ်ဆိုတာငတ်တဏ္ဍာမှာပုံကြီးချဲ့တဲ့ကောင်ရှိပါလားအဲ့ဒီပုံကြီးချဲ့တဲ့ကောင်တွေရဲ့အချက်မခံအောင်နေရမှာပါလားအဲ့ဒီပုံကြီးချဲ့တဲ့ကောင်တွေကိုအပြီးဖယ်ထုတ်လိုက်နိုင်တာကိုအဖြစ်မခံတော့တာကို ပုံကြီးချဲ့ကိုမချဲ့တတ်တော့တာကိုအဲ့ဒါတရားရတယ်လို့ခေါ်တာဒါနဲ့ပတ်သက်ပြီးတော့ဆက်ဖြေပေးစရာလေးတွေရှိပါတယ်အဲ့တော့မြင်းသားအောင်ကတော့ဘာလို့ပုံကြီးချဲ့ကြမလဲဘာမဟုတ်တယ်နဲ့ပုံကြီးချင်းအယိုးပဲကွအမင်းဝါကျင်ဝါပေါ်ဆိုကိုတော်သွားနာသက်သာသေးသူ့ပြီးဝါလိုက်ပေါ့အယိုးကြီးမှန်သိရတာနဲ့ အသာရုံဆိုရင်တော့သူတစ်ဖက်ကိုတစ်ဖက်နှစ်ယောက်ပါးစပ်နဲ့ကြိုက်ပြီးဆွဲဖယ်ပြီးတော့တဝက်စီမြောက်ကိုအော်ခွေးလေဟုတ်လားလူတွေတော့ပြောချင်မှမဟုတ်မင်းအောင်ရတကယ်ဆိုတာအဲ့ဒီပုံကြီးချဲ့တာကြီးကဆိုတာပါလားကိုယ်စိတ်မှပုံကြီးချဲ့တာတဏ္ဏမာနဒိဋ္ဌိလို့ခေါ်တယ်တဏ္ဏနဲ့ပုံကြီးမချဲ့အောင်တမထအားထုတ်ရတာ မိစ္ဆာဒိဋ္ဌိနဲ့မာနနဲ့ပုံကြီးမချဲ့အောင်ဝိပဿနာအားထုတ်ရတာဒါမြင့်တဏှာနဲ့ပုံကြီးမချဲ့အောင်ဘယ်လိုလဲဖယားအာယုံပြုတ်တယ်တဏှာဘယ်လိုချဲ့မလို့တဏှာဆိုတဲ့ကောင်ကအစိုးကြီးကိုကဖယားကိုမစဉ်းစားတတ်ဘူးဖယားအကြောင်းစဉ်းစားမယ်ဆိုရင် तू က ဟိုမြော့စားနဲ့တို့တို့တွန့်သွားတာတီစားနဲ့တို့တို့တွန့်သွားတာတဏှာဒီဖယားရဲ့ဂုံဖယားရဲ့ပုံဖယားရဲ့အာယုံနဲ့သူလမ်းလမ်းမှမဆိုင်ဖယားနဲ့ပတ်သက်တဲ့အကြောင်းမို့တဏှာပုံကြီးချဲ့လို့မရဘူးအဖေနဲ့ပတ်သက်ရင်ပုံကြီးချဲ့လို့ရတယ်တန်းနဲ့ပတ်သက်ရင်ပုံကြီးချဲ့လို့ရတယ်ဟုတ်လား ဖြစ်မလားမဖြစ်ဘူးလားမဖြစ်ဘူးလားဖြစ်မလားဒါကြီးကဘာလားဆိုတာမိစ္ဆာဒိဋ္ဌိကပုံကြီးချဲ့တယ်မာနပုံကြီးချဲ့တယ်မှန်ကြီးသားဟာငါအကြီးဆုံးရှိနေတော့ကွာငါတောင်ဝန်ကြီးကွာငါတို့เจ้าမှာစားဖြစ်တာကွာအဲ့တော့ဒီတိန်ဆိုတာမရှိသေးပါဘူး ဒါ first of all ဟုတ်နော်ငါเจ้าမှာဖြစ်တော့ကွာဟာပိုစတီကြီးစားထွက်ပြီးကွာ ဖြစ်ရဖြစ်ရလေချင်းငါဓမ္မဒုနာငါဆိုတဲ့ proud of ဟုတ်တယ်မလားကိုယ်ကုန်ယူထားတဲ့မာနာကြီးကိုထိခိုက်လိုက်မလားထိခိုက်လေမလားဆိုတာကြီးဟာအဲ့ဒီမာနာကပုံကြီးချက်တာဒါတရားထုတ်တယ်ဆိုတာဘာလဲဘာဝနာအလုပ်လုပ်တယ်ဆိုတာဘာလဲဒီလောကမှာဖြစ်ရောဖြစ်စင်နေမှာပဲတကယ်အမှန်တရားကိုထဲထဲဝင်ဝင် ပတိဝိဒဘာဝနာပတိဝိဒဉာဏ်ဆိုတာအဲ့လိုထဲထဲထွန်းထိုးထွန်းတွင်နက်နက်နဲနဲတိတဲ့ဉာဏ်ကိုခေါ်တာခုသားအဲ့တုန်းကဖြစ်တဲ့ကိစ္စမင်းတို့ကြံနေချင်းဖြစ်တဲ့ကိစ္စတွေမှာတေချာတွေ့ကြည့်တော့လောကကြီးမှာကိုယ်စိတ်ကကွက်ကိုအေးအေးနေလို့ရတယ်အဲ့ပုံကြီးချဲ့တဲ့ကောင်တွေဝင်လာရင်ပြဿနာတက်ရောဒါမှလည်းခက်တော့လည်းခက်သားပဲ ပုံကြီးချဲ့တဲ့ကောင်တွေဝင်လာရင်ပြဿနာတက်ရောဆိုတော့ကိုယ်ကလည်းပုံကြီးကိုချဲ့ကိုချဲ့ခဲ့တာပုံကြီးချဲ့ခဲ့ရတာကိုပဲကြိုက်တာလေဘလို့ဒီပုံကြီးချဲ့တော့တကြက်ရှိရင်နှစ်ကြက်ကြွားချင်တဲ့ကောင်လေဟုတ်လားသူကသူအစင်ပြေသွားတာကိုကြတော့ငါလုတ်တာဆိုပြီးပုံကြီးချဲ့ချင်တဲ့ကောင်လေသူကသူအစင်မပြေတာကြတော့ငါနဲ့မဆိုင်ဘူးဆိုပြီးပုံကြီးချဲ့ချင်တာလေ တကယ်ရှိတာကိုနှစ်ချက်ကြွားချင်နေတယ်ကိုဒီလောက်တည်တာကိုဟိုလောက်ကြီးတည်တယ်လို့ကြွားချင်နေတယ်ကိုဒီလောက်တက်တာကိုဟိုလောက်ကြီးတက်တယ်လို့ကြွားချင်နေတာဟာအဲ့ဒါတဏှာ
Sim being a load of sim being a nemesis, Musura. At a mesa dating at Manari. Google Dango, a bony chair, I will be only Jarali. Oh, the bureau are. Go in Lagar and Dali. The Madura Mome, a poesy, the bureau being beaten. A cousin, a poesy, belouti, the bureau be in Yari. Belouti, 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 soda. Iboli, Paradalan, Dandalan, Biwamlam, Logama, Elu, Lona, Lily, Holo, Tanamana, Diti, and Miao Bitaro, Elu, Loki, Ongu, Jose, Honey, Jarali. Bahona, the board, Dhamma, the board, say, Ejan, and a Bugu, Jaro. Elu, you go, Miao Bini, Tanamana, Diti, Go, Bongi, Cheda, a chimpa on Lonely Deck only, Yandulum, in order. ไอ้ลูกสรุปสิทธิ์แท้บ่ลงหนีจ๋าต้องเปลาะกว่าหึหึหึอยู่ๆๆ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 ๆ
ကိုကြီးမွန်နေကြတာကိုဖွဲ့ကိုကြီးအောက်ကတင်းတော်တဲ့ချင်းကိုဟာကိုကြတော့မနှဲကိုကြိုးစားထားမနှဲကိုစိတ်ကောင်းမွေးရတာလေကိုကကိုပြန်ရည်ချင်းနေတယ်ဆိုတာဒါအမှန်တရားတာအဲ့ဒါအမှန်တရားအဲ့ဒီလိုပြောရတဲ့အချိန်မှာတဏမာနဒိဋ္ဌိလွတ်နေတဲ့တာမှန်ပါဗျာတခုချင်းစဉ်းစားနော်ဘေးကဘယ်လောက်လက်ခုတ်တီးပြီးမြောက်ဘေးဘေးကိုမကဘူးဆိုတာအဲ့ဒီတဏမာနဒိဋ္ဌိ ไอ้เฉยได้กองไม่ใช่หรอไอ้กองชื่อฮ่าๆเนี่ยกูเหมี่ยวไปไดกะมากุยนี่มาเว้ยลิพุ่นล่ะเอ้อกูอมันเตียะหลูกูตีไล่ตาขอเดไอ้อมันเตียะกูตีตาตนาเนะไม่ตีกูมานะเนะไม่ตีดุฏฐิเนะไม่ตีอติญญาณปัญญาเนะตีตา ไอ้อติญญาณปัญญานี้เนี่ยตีได้ไข่มาเว้ยตนามานะดุฏฐิปัพพิสังไอ้อเจเฉ่ได้กองไอ้กองปยัตตนาหลุดได้กองขอได้ไอ้ตรงกองไอ้ตรงกองไม่ใช่อูตาตะเกเปียวหินดีอติ 4 วนไปแล้วเดี๋ยวรู้เปล่าไล่ได้ไข่มาดีตรงกองไม่ใช่ตาบลาใส่ชี้นี่เลยนะเสร็จ 4 ဟုတ်ပါဘူးအခြေချက်တယ်လားဟုတ်ပါဟမ်ဟုတ်တယ်မှာပုံကြီးချဲ့တာအင်လတ်လောက်တာလေအဲ့ပုံကြီးချဲ့တဲ့ကောင်ကိုစိတ်မှတွင်းနေတဲ့အခိုက်နဲ့အဲ့ဒီပုံကြီးချဲ့တဲ့ကောင်ကိုစိတ်မှမရှိတဲ့အခိုက်ဟာအရသာကွာသွားတယ်နေရထိုင်ရတာကွာသွားတယ်ကိုစိတ်ကလေးအေးချမ်းသွားတယ် ကြည့်လေအဲ့ဒါကြောင့်မပုံကြီးမချက်အောင်ဖျားပဲအာယုံပြုအဖေ့အာယုံမပြုနဲ့အဖေ့အာယုံပြုရင်ဝယ်ပေးရတော့မှာဒါအာယုံပြုလို့ရှိရင်စိတ်ပူရတော့မှာဟုတ်တယ်မို့လားအဲ့ဒီတမထဆိုတာပုံကြီးမချက်အောင်လုပ်တာတနည်းတလန်းနဲ့ပုံကြီးချက်တဲ့ကောင်ကိုယ်စိတ်မှာမဝင်အောင်လုပ်တာပဲဆရာတော်တို့ဘာပြောကြအောင်ဟုတ်လား ပုံကြီးချဲ့တာမှာလေပုံကြီးချဲ့လိုက်တာနဲ့စာလို့ပြောရင်မာယာတွေရောတာထေရတွေရောအခုတို့ရတန်းစီဝင်တာအဲ့ဒီပုံကြီးချဲ့တဲ့ကောင်သုံးကောင်ကြောင့်ခပြုံးပုံကမင်းအောင်ပါပြောမှာမင်းဟမ်ပြောတော့ဟုတ်လားကြောက်သွားဟုတ်လားမြင်သွားမလားဘွင်ဘွင်ရှင်းရှင်းဟုတ်လားပုံကြီးချဲ့တဲ့ကောင်နဲ့သူ့တော်ဝန်သူယူရယ်နော် ဟုတ်တာလေးဖြစ်ရင်တဏအမေကိုကြောင့်ဟုတ်တာလေးဖြစ်ရင်မိစ္ဆာဒိဋ္ဌိကကိုကြောင့်ဟုတ်တာလေးဖြစ်ရင်မာနငါ
Mahoda Piano Duwe must hind the Lolo, Ditana, Dim Bensa, Deti, D. Manadia. Ditana Mana Deti is a Luchi and Lobby Ludi Madacha of the Connie, Bunche the Connie. Ludi Madacha, Kujan Kuwe, Lode Connie. Tadamu Adinia Sura, Binia, a lay young look. Pinyago, a lay on the bureau, a lay on my cojon co and loaded county, Mount Yako be lobe, then I'm an adetic on Winlo meow. Who's it blow shin like though? It may only Jesu de Mare Pirale, Quagoro Pigeon, the Lu Pira Bolly, the Anna do the Jaima Jaidom, the Jushi Machidom deal. They answer that she do other, now do other, and she do bo do bo so that it. Go deal like the Halima, go my adili win, beetle. A juicy babble. A juicy de Sorabale, a don't jar, or a don't jamma de Sorabale, a don't charlo yard water. Go boa, e jang, say e jang, don't charme, litadia. Go say, go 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 ye, go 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 go, mapudo, on litaya melly. Domatane le dabe, we were the nane le dababe. Canadiane, Bioin, Didiago, Nette, Dambotare, a don't chare, a don't charme, so ye. Mavalu boni cheni dale, Dickisale valu boni cheddale, Hokisale valu boni cheddar, Deke Bioin, Cosigli below the Nahu gone. Eh? Pure than I mean. Hold up, yeah, do you don't know? Pin man, no, no, the needle, the chargis, I nele, or Luke canago be more than nearly by two, you know. And then over 8 hours, the program, the long end is here, nearly by me 8 hours. Ha, doctor, doctor, eleven even a doctor, the needle, man, so we did have your locha. Any, yeah, go night, senai, lowledge, senai, go love you, senai, go, senai, quit your job, indeed. Senai, quit your job, dear, tono, town, or a yah, a materiality downtown, the dog be man, I don't want that dog be man, a young man. ကျတော့ဒီမှာနဲ့ကလေးလေးကြီးကကြားတဲ့စကားကြားမှသာတော်တော်ဖရက်ဖြစ်သွားတာဒါဒီရအောင်မှစိတ်ဖရက်ဖြစ်သွားတာတော့မှအရေးကဘယ်လောက်ထိလဲအိမ်မက်ထဲထိပါလာပြီညတနိုင်တနိုင်လောက်မှရောင်းနေရပါတော့တစ်ချိန်လုံးအဲ့တော့တပည့်တော်မနေ့ကမှညီလေးပြောမှကိုကြီးညတညလုံးရောင်းနေရတယ်ကလေးလေးအကြောင်းနေပြောပြီးဩဟုတ်လားဗောနော်အဲ့တော့အိမ်မက်ထဲထိပုံကြီးချဲ့တယ်ဒီကောင်းနေဟုတ်လားကတနာကြီးပြည့်ရောဗော ပြေးပလားအဲ့ဒါကိုအော်ပြေးပြီပေါ့ဒါရဲ့အဲ့လိုဆိုတော့ဟုတ်လားကြောက်စရာကောင်းတာအဲ့ပုံကြီးချဲ့တဲ့တရားတဏမာနဒိဋ္ဌိလို့ခေါ်တယ်ဒီသုံးကောင်ကလက်တယ်ပြတနာပဲကိုစိတ်မအေးအောင်လဲသူလောက်တာပဲကိုစိတ်ပူအောင်ကိုအသိဉာဏ်ကိုဖြည့်စည်းတာလဲဒီသုံးကောင်ပဲအဲ့တော့ဘာပဲပြောပြောကနေဒီအသိလေးဝင်သွားတော့ပုံကြီးတကြားရှိတာကိုနှစ်ချက်မလုပ်ပါနဲ့တော့ဟုတ်ပေါ့ကွာခွေးနှစ်ကောင်
ဒီပပိစတရားသုံးပါးကိုသဘောပေါက်နားလေတဲ့အတိညာဝင်ပြီးတော့ဒီသုံးခုကိုဘယ်လိုများဖယ်မလဲဆိုတဲ့အတ္တပညာတွေတက်ပြီးတော့အတ္တပညာရောအတိပညာရောနှမျိုးလုံးကိုရှိရင်ဘယ်လိုအခက်ခဲမှကိုယ်မှာစိတ်ပူစရာမဖြစ်တော့အေးစီစီနဲ့ကံအကျိုးပေးတွေပေါ်မှာနေရင်းနဲ့ကြော်လွမ်းနိုင်တယ် လုံးသမ्या ကုသိုလ်ပြောသမ्या ကုသိုလ်တွေနဲ့ကောင်းကျိုးတွေရပြီးတော့ပပိစံတရားသုံးပါးကင်းအောင်နိုင်အောင်ဆောင်ရွက်ပြီးနိဗ္ဗာန်စံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း။အာလုံးပဲကိုပြုထားတဲ့ကုသိုလ်တွေအမြပေးဝင်လိုက်ကြအောင်။အားလုံးကြာကြာဓမ္မ အမြအမြအမြယူတော်မူကြဘာကုန်တော်တာတုတာတုတာတုအလုံးကြာကြာဓမ္မအမြအမြအမြယူတော်မူကြဘာကုန်တော်တာတုတာတုတာတု Along, Jaja Damia, Amia, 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 Yura Muja Bagondo, Dadu, Dadu, Dadu.